လောင်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNR တွေကဝါကောင်းဆောင်ကြီးတွေရဲ့နိုင်ငံရေးစစ်ရေးဥဆောင်မှုကိုလေးနက်တီကြီးစွာခံယူပြီးတွေးချင်းညီအကိုလူမျိုးတွေအနေနဲ့အမြဲလက်တွဲပူးပေါင်းဆောင်ရွက်တွားမယ်လို့ပြောပါတယ်မုန်ခမာအနွယ်ဝင်တအောင်းတို့ရဲ့ကိုပိုင်ပြတော်ခွင့်ရရှိရင်းနဲ့အမျိုးသားနိုင်ငံရေးဥတီချက်ကိုရရှိအောင်မြင်စေဖို့အတွက် PSLF TNR ကဝါကောင်းဆောင်တွေရဲ့နိုင်ငံရေးစစ်ရေးဥဆောင်မှုကိုခံယူတွားမယ်လို့ဆိုပါရယ်။ဧပြီလ18ရက်နေ့ကကြာရောက်တဲ့ဝါပြည်နယ်ငင်းချင်းရေးတည်ဆောက်မှု34နှစ်ပြည့်နှစ်အထိမ်းအမှတ်ပွဲကိုပေးပို့တဲ့ဂုဏ်ပြုတဝက်လွှာမှာ PSLF TNR ကပြောဆိုထားတာဖြစ်ပါရယ်။ဒါအပြင်ဝါပြည်နယ်အစိုးရက2022ခုနှစ်တုန်းကထုတ်ပြန်ခဲ့တဲ့မြန်မာပြည်တွင်းအခြေအနေပေါ်ဝါပြည်နယ်ရဲ့သဘောထားဖြစ်တဲ့ပြည်တွင်းပြည်ပခါတွေကိုအင်အားသုံးပြီးမဖြေရှင်းဖို့နိုင်ငံရေးနည်းလမ်းနဲ့အဖြေရှာဖို့ဆိုတဲ့တိုက်တွန်းချက်တွေဟာမြန်မာပြည်တွင်းစစ်ပြည်ပခါကိုကင်တွယ်ဖြေရှင်းရမှာကင်ဆွဲထားရမယ့်အခြေခံမူဝါဒဖြစ်တယ်လို့ PSLF TNR ကဆိုပါတယ်UWSP ရဲ့ထုတ်ပြန်ချက်မှာဖော်ပြထားတဲ့ဝါပြည်နယ်အစိုးရရဲ့အစဉ်တစိုက်ဖြစ်တဲ့နိုင်ငံရေးငြိမ်းချမ်းရေးတည်ဆောက်ဖို့ယက်တီချက်မူဝါဒတွေဟာမှန်ကန်တင့်မြတ်ပြီးဝါပြည်နယ်ရဲ့ပကတိတရားနဲ့ညီတဲ့ PSLF TNR ကလည်းလိုလားထောက်ခံတဲ့အခြေခံမူဝါဒတွေဖြစ်တယ်လို့ PSLF TNR ကပြောပါတယ်ဝါပြည်နယ်ထဲမှာရှိတဲ့တိုင်းရင်းသားလူမျိုးပေါင်းစုံကိုဥဆောင်ဥရွက်ပြုပြီးပြည်နယ်နဲ့လူမျိုးတွေရဲ့စစ်ရေးနိုင်ငံရေးစီးပွားရေးအဆရှိတဲ့ကဏ္ဍအတူတူကိုတိုးတက်မြင့်မားလာစေဖို့တိစောက်အကောင့်ထဲပေါ်နိုင်ခဲ့တဲ့ UWSB UWSA ခေါင်းဆောင်တွေနဲ့ဝါပြည်နယ်အစိုးရကို PSLF TNR ကအစဉ်အမြဲလေးစားဂုဏ်ယူပြီးဝါလူမျိုးနဲ့တကွဝါပြည်နယ်မှာရှိတဲ့ပြည်သူလူထုတွေရဲ့တွေးစည်းညီညွတ်မှုကိုလည်းအလေးပြုတယ်လို့လည်းဆိုထားပါဗျ။